ကောင်းသူလေအုပ်ချုပ်နယ်မြေတပ်မဟာငါကအကျန်းဖက်ပမာစစ်ကောင်စီကြန့်ရှိနေတဲ့ဖြူဟာနဲ့တရင်ဌာနချုပ်တွေမကြဘို့အတွက်လေရင်နဲ့နေစဉ်လာရောက်ပစ်ကူပေးနေတယ်လို့ဒုဗိုလ်မှူးကြီးစောကလည်းတို့ကဆိုပါတယ်အကျန်းဖက်ပမာစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဒရုန်းတွေကိုအသုံးပြုပြီးပေါင်900ရှိတဲ့ကလစတာဘုံဒီတွေအပါအဝင်အခြားဘုံဒီအလုံးများစွာကိုဖောက်ပုံခရိုင်တွေက ကျေးရွာတွေအပေါ်မှာကျေးချတိုက်ခိုက်နေတဲ့အတွက်လူနေအိမ်ခြေတွေများစွာထိခိုက်ပျက်စီးခဲ့ရတယ်လို့တပ်မဟာငါးကသတင်းထုတ်ပြန်ထားတာပါ။ဒါအပြင်အကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့နေကြောင်းတိုက်ခိုက်မှုကြောင့်ဟာပုံမျိုးပေါ်ကဘာသာရေးအဆောက်အဦဖြစ်တဲ့ခရစ်ယာန်ဖျားကျောင်းဘုန်းကြီးကျောင်းနဲ့နေအိမ်60ထိမှန်ပျက်စီးခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ ဖာပုံမြို့တိုက်ပွဲတွေအတွင်းအကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့ဖြစ်ခတ်တိုက်ခိုက်ပုံကျဲမှုတွေကြောင့်ဖုန်ကြီးနဲ့ကိုဝင်သေးမိခင်အပါအဝင်အရက်သား9ဦးသေဆုံးခဲ့ပြီး31ပါးဒဏ်ရာရရှိခဲ့သလိုအရက်သားပြည်သူ1600ကျော်ပဲလွတ်ရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရတာဖြစ်ပါတယ်။ဖာပုံမြို့တိမ်းတိုက်ပွဲအတွင်းတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဖာပုံမြို့ကိုတိုက်ခိုက်
ံပိတ်ဆို့ထားတဲ့ဖြူဟာစခန်းကုန်းနဲ့တရင်သုံးရင်းမကြရဲ့အတွက်အကြမ်းဖက်ဗမာစစ်ကောင်စီတပ်နေချောင်းပစ်ခတ်မှုတွေနေ့စဉ်လှုပ်ဆောင်နေတယ်လို့ KNU တပ်မဟာငါပြောခွင့်ရဒုဗိုလ်မှူးကြီးစောကလေတို့ကပြောပါတယ်ဟာပုံမျိုးအနည်းရှိအကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံခလာရ16တက်ရင်နဲ့စစ်လက်နက်တက်ရင်642တို့ကိုပြီးခဲ့တဲ့မလကုံပိုင်းကလေးကကရင်အမျိုးသားလွမြောက်ရေးတက်မတော်တက်မဟာ၅ဦးဆောင်တဲ့ပူးပေါင်းဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တာပါလက်ရှိမှာကြန့်ရှိနေတဲ့ဟာပုံမျိုးတောင်ဘက်ချမ်းကအကျန်းဖက်ဗမာစစ်ကောင်စီတက်ခမရ434ခမရ340ခမရ341တက်ရင်နဲ့ယူဟာကုန်းတို့ကိုတော်လန်ရေးအင်အားစုအဖွဲ့တွေဝိုင်းရံပိတ်ဆို့ထားတဲ့ယူဟာစခန်းကုန်းနဲ့တရင်သုံးရင်းနေ့စဉ်လှုပ်ဆောင်နေတယ်လို့ KNU တပ်မဟာငါပြောခွင့်ရဒုဗိုလ်မှူးကြီးစောကလေတို့ကပြောပါတယ်မွန်ကြီးနယ်ဘီလေးမြို့နယ်မှာညပိုင်းကခရီးတဲ့တရင်မိုင်းဆွဲတိုက်ခိုက်ခံရပြီးလက်နက်ငယ်တွေနဲ့ပါပစ်ခတ်ခံရတာကြောင့်တဦးသေဆုံးပြီး၄ဦးဒဏ်ရာရခဲ့တယ်လို့လူမှုကူညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်ခရီးတဲ့တင်ရင်ကရင်နောက်လိုက်အမျိုးသားတဦးသေဆုံးခဲ့တာဖြစ်ပြီးခရီးတဲ့တွေထဲကအမျိုးသမီးတဦးနဲ့အမျိုးသား3ဦးဒဏ်ရာရခဲ့တယ်လို့ဆိုပါတယ်ရန်ကုန်ကနေမွန်ပြည်နယ်ဘက်ကိုမောင်းနှင်လာတဲ့ဒီခရီးတဲ့တင်ရင်ဟာရန်ကုန်မော်လမြိုင်လမ်းပေါ်ကတောင်ကလေးရွာအနီးမှာတိုက်ခိုက်ခံရတာလို့ကူညီကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတဦးကပြောပါတယ်ဖြစ်တာက9ယောက်ကျွန်တော်တို့ညာရင်းချင်းပဲဆေးရုံကိုပို့လိုက်တယ်တယောက်တော့ကျွန်တော်တို့မကယ်လိုက်နိုင်ဘူးဒဏ်ရာကတော့အစုံမဲညာဘက်ဆိုတော့သွေးတွေကလည်းရဲနေတည်သွားတဲ့သူကတော့အရေးကြီးတဲ့အင်္ဂါကိုထိတာဖြစ်မယ်ဥကောင်းလိုမျိုးပေါ့ဒဏ်ရာရသူတွေဟာတထုံမျိုးပြည်သူစေယုံကြီးမှာစေကူတာမှုခံယူနေရတယ်လို့သူကဆိုပါတယ်အခုတိုက်ခိုက်မှုကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်ခဲ့ရဲဆိုတာမသိရသေးသလိုဒီလမ်းပိုင်းမှာဖြတ်တန်းသွားလာတဲ့ကားတွေမကြာခဏဆိုသလိုတိုက်ခိုက်ခံရပြီးအခုဧပြီလထဲမှာပဲအကျဉ်းသာတွဲလက်လူမှုကူညီရေးအသင်းကားတစီးပြစ်ခတ်ခံရလို့ရင်မောင်းတဲ့လူနာတဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်ယနေ့နနက်9နာရီကျော်အချိန်မှစတင်ကစစ်တပ်လေကြောင်းကဘုံကျဲလေရင်တိုက်လေရင်ဖြင့်လက်ခတ်တောင်ကွင်းကလေးထီမူထဝေရှမ်းဇရက်ဖြူကုန်းပေါ်လောတန်ပရာခြေတော်ရာဖျားတောင်နေရာများကိုဘုံကျဲတိုက်ခိုက်မှုလှုပ်ဆောင်ခဲ့ပြီးနနက်9နာရီကျော်အချိန်ထိခလာရ2.85စစ်တပ်မှအဆိုပါကျေးရွာနေရာများအားဟောင်ဝစ်စာ120မမအမြောက်လက်နက်ကြီးများဖြင့်အဆက်မပြတ်ပစ်ခတ်နေကြောင်းသိရှိရသည်မြဝရီမြို့ခံတဦးကတိုက်ပွဲက3ရက်လောက်ဆက်နေတယ်နေရောပညာရောပြစ်ပြစ်နေကြတာအတန်ဆုံးပဲအခုမနက်ကလက်ခတ်တောင်ဘက်ညီနောင်ဝေရှမ်းဘက်ညီပြင်တိုက်ပွဲတွေဖြစ်နေတယ်မြို့ထဲမှာနေရင်ဘာလို့လို့ဘာကံရမှန်းမသိဘူးမြို့ပြင်လည်းထွက်မရဘူးမြို့ထဲအလုံးကြီးတွေလေရင်ဘုံတွေကျလာရင်တော့မလွယ်ဘူးဟုပြောသည်မြဝရီမြို့အပြင်ဘက်ခြေလင်းတက်ရင်ခလာရ2.85တက်နှစ်တင်ငန်းညီနောင်စစ်ဖြူဟာရွာတစ်ကုန်းကျေးရွာတွင်တက်ဆွဲထားသည့်စစ်ကြောင်းနေရာများအား
ကရင်အမျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူပေါင်းတပ်များပိတ်ဆို့ဖြတ်တောက်တိုက်ခိုက်နေသည့်အတွက်စစ်ကောင်စီတပ်ကကျေးရွာများဘက်လက်နက်ကြီးများဗုံးကျဲလေယာဉ်များဖြင့်တိုက်ခိုက်ဗုံးကျဲမှုများဇက်တိုက်လှုပ်ဆောင်နေကြောင်းမြေပြင်သတင်းရင်းမြစ်ကပြောသည်။စစ်တပ်ကစစ်ကူမလာတော့ဘူး။185ကိုဒရုန်းတွေချတယ်။ညီနောင်ကိုဒရုန်းတွေချတယ်စစ်တပ်ကသူတို့ရှိတဲ့လက်နက်ကြီးနဲ့ခံစစ်ပြင်ပြီးပစ်ထုတ်နေတယ်။လေယာဉ်ဗုံးကျဲခိုင်းတယ်မဆိုင်တဲ့ဇရက်ဖြူကုန်းရွာဘက်တို့၊ကွင်းကလေးရွာဘက်တို့၊ကရင်နေကြားဆောင်တက်တွေနေတဲ့ထီးခြားသားရွာဘက်တို့ကြပြီးအိမ်တွေခြံတွေပြက်ကုန်တယ်။လူတွေတော့မထိဘူး၊ရှောင်နေကြလို့တော်သေးတယ်။ခုစစ်တပ်နဲ့နှီးဆက်သည့်တရင်ရင်အမြင့်ကပြောသည်။လက်ရှိကရင်ပြည်နယ်အတွင်းကမြောက်ရီမြို့နယ်နဲ့ကော့ကရိတ်မြို့နယ်အတွင်းစစ်ကောင်စီတပ်စခန်းနဲ့စစ်ကြောင်းများကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်တို့ဝိုင်းပတ်ပိတ်ဆို့အရှိန်မြင့်တိုက်ခိုက်နေမှုမှာမတ်လ20ရက်မှယခုဧပြီ5ရက်အထိနေ့စဉ်တိုက်ပွဲအပြင်းထန်ဖြစ်ပွားနေကြောင်းသိရသည်ထို့သောတိုက်ပွဲများကြောင့်စစ်ဘေးရှောင်နေထိုင်သူများထိုင်းမြန်မာနယ်စပ်စစ်ဘေးရှောင်စခန်းများဘက်ခိုးလုံလာသူလူဦးရေတိုးဝှလာနေပြီးကျေးရွာနေအိမ်များမီးလောင်ပျက်စီးမှုနေ့စဉ်ရှိနေကြောင်းသိရှိရသည်ယခုလက်ရှိတင်ငန်းညီနောင်အကျန်းဖက်ဗမာစစ်ဗျူဟာတိမ့်ပိုက်ခံရပြီးနောက်မြောက်ရီမြို့အဝင်ခြေလင်းတက်ရင်ခလာရနှင့်85တက်နေရနှင့်တိုက်ပွဲဆက်ဖြစ်နေစေဖြစ်ပြီးလက်နက်ကြီးကြီးများမြောက်ရီမြို့အမှတ်9ရက်ကွက်အမှတ်6ရက်ကွက်နှင့်တောင်ကလေးကွက်တစ်ရွှေမြဆန်ဒီကွက်တစ်နေရာများသို့လက်နက်ကြီးကြားရောက်ပောက်ပွဲပြီးဒေသခံနေအိမ်ခြံကွက်များမီးလောင်မှုရှိနေကြောင်းသိရသည်မြောက်ရီမြို့တင်ငန်းညီနောင်အခြေချစစ်ဗျူဟာကုန်းအားဧပြီလ9ရက်ယနေ့တွင်အကျန်းဖက်ဗမာစစ်တပ်လေကြောင်းတိုက်ခိုက်မှုအဆက်မပြတ်ဘုံကျဲနေသည့်အကြမ်းမှာပင်နေ့လယ်2နာရီကျော်အချိန်ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များတိုက်ခိုက်သိမ်းပိုက်နိုင်ကြောင်းမြေပြင်သတင်းရင်းမြစ်ကပြောသည်လက်တလောတင်ငန်းညီနောင်အကျန်းဖက်ဗမာစစ်ဗျူဟာစခန်းကျသွားသည့်ကိစ္စအားအကျန်းဖက်ဗမာစစ်ကောင်စီထောက်ခံသူများဗမာစခန်းဆုပ်ပေးရသည်ဟုသတင်းဖြန့်ဝေမှုများတွေ့ရှိရသလိုအမည်မဖော်လိုသူ KNU တပ်မဟာ600ရှိတဦးကလည်းတင်ငန်းညီနောင်ဗျူဟာကုန်းသိမ်းပိုက်ရရှိဖြစ်ပြီးကြောင်းအတည်ပြုပြောသည်လက်တလောအခြေအနေနှင့်ပတ်သက်၍မြောက်ရီမျိုးခံတဦးကမြောက်ရီမှာကအကျန်းဖက်ဗမာစစ်တပ်ထောက်ခံတဲ့သတင်းပေးအုပ်စုတွေရှိတယ်ဤသူကာကွယ်ရေးတပ်အဖွဲ့တွေကိုသတင်းထောက်ပြီးနေရာတွေကိုဘုံကျဲဖို့လက်နက်ကြီးပစ်ဖို့အကျန်းဖက်ဗမာစစ်တပ်ကိုသတင်းပို့တာတွေရှိတယ်။သူတို့ကတင်ငန်းညီနောင်စစ်ဗျူဟာတင်ခံရတာကိုအကျန်းဖက်ဗမာစစ်တပ်ကစုပ်ပေးထားပြီးနေချောင်းကစစ်ကူခေါ်ပြီးပြန်သိမ်းမယ်ပုံစံရေးသားနှုံဆော်တာတွေရှိနေတယ်ဟုပြောသည်တင်ငန်းညီနောင်အကျန်းဖက်ဗမာစစ်ဗျူဟာကြပြီးနေ့လယ်2နာရီခွဲလောက်အကျန်းဖက်ဗမာစစ်တပ်လေရင်ကသူတို့အကျန်းဖက်ဗမာစစ်ကောင်စီဗျူဟာကုန်းနေရာတွေပါမှားပြီးကြပေါက်ကုန်တယ်လေရင်လည်းစတိုက်လာနေတယ်ဟုစစ်မြေပြင်နဲ့နီးစပ်သည့်တရင်ရင်းမြစ်ကပြောသည်မွန်ပြည်နယ်ရှိကြိုက်ထူဘီလင်းအတထုံစာတီမြို့နယ်များရှိအကျန်းဖက်စစ်ကောင်စီတပ်ဤတက်စခန်းရဲစခန်းဂိတ်နေရာများကိုနယ်မြေတွင်းရှိတော်လန်ရေးတပ်များကမကြာခဏဝင်ရောက်တိုက်ခိုက်လေးရှိသလိုအကျန်းဖက်စစ်ကောင်စီလက်အောက်ခံတောက်တိုင်နှင့်အုပ်ချုပ်ရေးမှူး3ဦးကိုလည်းရှင်းလင်းခဲ့ပြီးဖြစ်ကြောင်းလည်းကြိုက်ထူတော်လန်ရေးအင်အားစုထုတ်ပြန်ထားချက်အရသိရသည်ထို့အတူမွန်ပြည်နယ်အတွင်းရှိမြို့နယ်များတွင်ကရင်အမျိုးသားလူမျိုးရေးတက်မတော်အပါအဝင်အထူးစစ်စင်ရေးတက်ဖွဲ့ကြိုက်ထူတော်လန်ရေးအင်အားစုဘီလင်းပြည်သူကာကွယ်ရေးတက်ဖွဲ့ရေးဘလူးတက်ဖွဲ့ရေးမြို့နယ်ကာကွယ်ရေးအထူးပျောက်ကြားတက်ဖွဲ့ဒေါနာစစ်ကြောင်းနှင့်မွန်ပြည်တော်လန်ရေးတက်စားသည့်တော်လန်ရေးအင်အားစုများလည်းနယ်မြေဒေသအတွင်းရှိပူးပေါင်းစစ်စင်ရေးများကိုလှုပ်ဆောင်နေလျက်ရှိသည်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ရှိအကျန်းဖက်စစ်ကောင်စီတပ်ဤမုတ်ပလင်လမ်းဆောင်ဂိတ်ကိုယမန်နေ့နေ့လယ်2နာရီချိန်တွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ကဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်ခဲ့သည်ဟုကြိုက်ထုံတော်လန်ရေးအင်အားစုကယနေ့တွင်သတင်းထုတ်ပြန်ထားသည်အကျန်းဖက်စစ်ကောင်စီတပ်များအနေဖြင့်မုတ်ပလင်လမ်းဆောင်ဂိတ်ကိုမဖျက်သိမ်းသေးဘဲဆက်လက်ပြီးအင်အားတိုးချဲ့ကာဂိတ်စခန်းကိုဆက်လက်တည်ဆောက်နေမည်ဆိုပါကယခုထက်ပိုမိုပြင်းထန်သည့်တိုက်ခိုက်မှုများဆက်လက်လှုပ်ဆောင်လာမည်ဟုလည်းကြိုက်ထုံတော်လန်ရေးအင်အားစုကအတိပေးထုတ်ပြန်ခဲ့သေးသည်ပြီးခဲ့သည့်အကျန်းဖက်စစ်ကောင်စီတပ်ဤစစ်တောင်းတရားတစ်ကိတ်နှင့်မုတ်ပလင်လမ်းဆောင်ရဲဂိတ်ကိုတော်လန်ရေးပူးပေါင်းတပ်9ဖွဲ့ပူးပေါင်း၍ဒရုန်းဖြင့်3ချိန်တိတိဗုံးကျဲတိုက်ခိုက်မှုလုပ်ဆောင်ခဲ့သည့်ကြောင့်ကြိုက်ထူတော်လန်ရေးအင်အားစုကထုတ်ပြန်ထားသည်
ဆိုပါဂိတ်တွင်အကျန်းဖက်စစ်ကောင်စီတပ်ကခိုင်မာထပ်မံဆောက်လုပ်ထားပြီးလူအင်အားများတိုးချဲ့ထားသည့်အပြင်အတွားလာပြုလုပ်နေသည့်ခီးတွားပြည်သူများကိုလည်းအတင်းအကျပ်စစ်ဆေးမှုများနှင့်ငွေတောင်းခံမှုများလုပ်ဆောင်နေတော့ကြောင့်စစ်ရေးဖြစ်တမဲ့၍ဒရုန်းဖြင့်ပုံတိလေးလုံးကျဲချခဲ့ခြင်းဖြစ်ကြောင်းကြိုက်ထုတ်တော်လည်းရေးအင်အားစုအဖွဲ့ပြန်ကြားရေးတာဝန်ခံတအူးကပြောသည်ထိခိုက်ဒေဆုံးမှုက
ဒီမတွက်နိုင်အောင်ပါပဲခိမာခီးသွားပြည်သူတွေကိုအစစ်အစစ်တင်းကြပ်တာတွေရှိတယ်ခေကရင်းနဲ့စစ်သားပေါင်းပြီးငွေကြေးကောက်ခံတာရှိတယ်ဟုပြောသည် ကော့ကရိတ်လှိုင်ဝအခြေစိုက်သည့်အကျန်းဖက်စစ်ကောင်စီစခန်းတွင်တပ်မ12နှစ်လက်အောက်ခံတပ်ဖွဲ့ဝင်များနှင့်စစ်စီရေးကုတ်ကဲမှုဌာနချုပ်စကက12လက်အောက်ခံတပ်ဖွဲ့ဝင်များပူးပေါင်းထိုင်ချထားပြီးလက်နက်ကြီးများအထိုင်ပြု၍ကျေးရွာအနီးရန်တန်းပစ်ခတ်မှုများပြုလုပ်နေသည့်တပ်ဖွဲ့လည်းဖြစ်သည် ကော့ကရိတ်မြို့အနီးလှိုင်ဝအခြေစိုက်အကျန်းဖက်စစ်ကောင်စီတပ်စခန်းကုန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များသည့်စခန်းကုန်းအနီးရှိဒေသခံများ၏ ရာဘာဘင်များကိုခုတ်ဖြတ်ပြီးရှို့ရှင်းလင်းမှုများပြုလုပ်နေကြောင်းစိုက်ခင်းမီရှို့ခံနေရသည်ဒေသခံများကပြောသည်သို့သောစိုက်ခင်းမီရှို့ဖြစ်စည်းခံလိုက်ရသည့်ဒေသခံများအနေဖြင့်တစုံတရာနှစ်နာကြီးပြန်လည်ပေးအပ်ခြင်းမျိုးမရှိသလိုခုတ်ဖြတ်ထားသည့်ရာဘာဘင်များကိုဒေသခံများအားနှစ်ရက်အချိန်ပေး၍တည်ယူခိုင်းခြင်းမျိုးရှိကြောင်းနောက်ထပ်လှိုင်ဝဒေသခံတဦးကယခုလိုပြောသည် ရာဘာဘင်ကအပင်ကဒေသရောအခုကဗာနစ်နာကြီးမှလည်းမပေးဘူးဒါပေမဲ့အပင်ကိုလိုချင်ရင်တော့နှစ်ရက်အချိန်ပေးတယ်သွားတည်ခိုင်းတယ်ဟုသိရသည်လက်ရှိအချိန်ထိရာဘာစိုက်ခင်းပင်ဖြစ်စည်းခံရသူချန်ပိုင်ရှင်၄ဦးကန့်ရှိနေပြီးဖြစ်ကကြံပင်များကိုပါဆက်လက်မီးရှို့ခုတ်ဖြတ်ရှင်းလင်းခြင်းကိုလုံဆောင်သွားရန်ရှိသေးကြောင်းလည်းအဆိုပါဒေသခံများကဆိုသည်ပြီးခဲ့သည့်မလ9ရက်မှစ၍ဒေသခံရာဘာစိုက်ခင
ဒီနေ့ပြည်လေးမျိုးနယ်မှာညပိုင်းကခရီးတဲ့တင်ရင်လမ်းပြစ်တယ်သူတို့ကမိရှုယုံမကဘူးအပင်ပါခုတ်ဖြတ်လိုက်တာယခုလိုမိရှုခုတ်ဖြတ်ဖြစ်စီနေရခြင်းမှာအကျန်းဖက်စစ်ကောင်စီတို့စခန်းကုန်းလုံးကျုံရဲ့အတွက်တစ်ဖက်ဖွဲ့စီများခေါင်းပြီးခြုံကိုတိုက်ခိုက်နိုင်ခြင်းမပြုနိုင်ရင်ရှင်းလင်းဖြစ်စီခြင်းဖြစ်နိုင်ကြောင်းဒေသခံများကခံမှန်းပြောဆိုကြသည်။ ချန်ပန်ရှင်ချို့မှာလက်တလောရင်တိုက်ပွဲကြောင့်စစ်ဘေးရှောင်နေကြရပြီးအချို့မှာနေအီးလောင်ခံလိုက်ရပြီးဖြစ်သလိုယခုလိုလင်းတို့ပိုင်ဆိုင်သည့်ရာဘာချန်များပါထပ်မံမိရှုခုတ်ဖြက်ရှင်းလင်းခံကြရခြင်းလည်းဖြစ်သည်။